ရက်ွက်ထဲကအလူပွဲဒီမှာတချင်းသာအကျဲကြီးဖွင့်ထားရင်ရုတ်တရက်အတန်ကြီးကွဲသွားတာဟိုအတန်ချဲဆက်ကြီးတန်းလောင်သွားတာမျိုးကြုံဖူးကြမှာပါဆိုတော့ဒီနေ့လေးလောင်မှုမှာအဲ့ဒီလိုရုတ်တရက်အတန်ပြတ်သွားတဲ့ပြဿနာရဲ့နောက်ွက်ကယူပဗေဒသဘောတရားတွေကိုအတူတူဖြည့်ကြည့်ကြမယ်နော်ဟုတ်ကဲ့ဗျာလူတွေကပစ္စည်းညံ့လို့ပြတ်တယ်လို့ပဲလွယ်လွယ်တွေးလိုက်ကြတယ်လေတကယ်တော့အဲ့ဒါကပစ္စည်းအရေးအတွေးထက်စပီကာအရေးအသက်နဲ့ရှက်စစ်စီးဆဲမှုဆိုင်ရာသဘောတရားတွေလွဲချော်နေတာကအဓိကတရားခံပါပဲဗျာစိတ်ဝင်စားစရာပဲမျက်စိထဲမြင်တောင်လေအတန်ချဲဆက်ကိုရေဆုပ်ဆက်စပီကာကိုရေပိုက်လို့သဘောထားကြည့်အောင်ဆိုတော့ရေပိုက်တွေအများကြီးတက်လိုက်ရင်ရေစီးဆင်းမှုကိုထားစီးတဲ့လက်စစ်ခုခံမှုအုံးတန်ဖို့ကပုံများလာမယ်မဟုတ်လားလမ်းကြောင်းတွေများလာတာကိုအဲ့ဒီလိုထင်စရာရှိပဲမဲ့တကယ်လက်တွေ့မှာပြောင်းပြန်ထင်နေတယ်ဗျာစပီကာတွေကို parallel လို့ခေါ်တဲ့အပြိုင်ချိတ်ဆက်လိုက်တဲ့အခါလမ်းကြောင်းတွေပုံများသွားလို့ခုခံမှုအုံးတန်ဖို့ကတက်မလာပဲထက်ဝက်ကျသွားတာဗျာထက်ဝက်ကျသွားတာနာဘယ်လိုမျိုးလဲရှန်ဒီလိုလေရေပိုက်တွေအများကြီးကိုရေဆုပ်ဆက်တစ်ခုတည်းမှာတက်လိုက်ရင်ရေတွေအလွဲတကူထပ်သွားလို့ဆုပ်ဆက်မှာအဟန့်အတားမရှိတော့လို့မျိုးပေါ့ဗျာဥပမာအိတ်အုံးရှိတဲ့ speaker နှလုံးကို parallel ချိတ်လိုက်ရင်ဖူအုံးမဲကြံတော့တယ်လေနေပေါင်းဒါဆိုရက်ွက်ပွဲလီမှာတန်ကျေဂျင်ဇွန်နဲ့ speaker ၄လုံးကနေ6လုံးထိအလွဲတကူ parallelly ချိတ်ပစ်လိုက်ကြရင်ဘယ်လိုလုပ်မလဲအဲ့လားပြဿနာပဲဗျာအုံးတန်ဖို့ကတစ်ကန်နဲ့အထီကိုထိုးကျသွားတာဗျာအဲ့ဒီအခါအမ်ပီယာအနည်းဆုံးခံနိုင်ရအောက်ကိုရောက်သွားပြီလေရေဆုပ်ဆက်ကခုခံမှုမရှိတော့ပဲရေရီကိုစမတိုင်အားကုန်တုံညစ်ထုံနေရတယ်လို့ဖြစ်သွားတာပေါ့တိကျတယ်ဗျာအဲ့ဒီမှာတင် amp overload ဖြစ်ပြီးစတင်လောင်ကျွမ်းဖို့အခြေအနေဖန်တီးပြီးသားဖြစ်သွားတာပဲဟုတ်ပြီအဲ့လို amp ကမနိုင်မနေနဲ့ခုခံမှုနဲ့နဲလေးကိုအားကုန်ယုံနေရတဲ့အချိန်မှာပွဲလာတဲ့သူတွေအသားမကျဲသေးဘူးဆိုပြီးအတန်းကိုအဆုံးထိထပ်တင်လဲရင်ကောဘာဖြစ်သွားမလဲဝတ်တင်များသွားလို့လောင်တာလားရှင့်ဝတ်ကြီးတာတက်တဲ့ကြောင်တော့မဟုတ်ဘူးဗျာဒီနေရာမှာ headroom ဆိုတဲ့သဘောတရားကိုရင်ရှင်းပြချင်တယ်amp ရဲ့ပုံမှန်ထုတ်ပေးနိုင်တဲ့စွမ်းအင်ကစပီကာထက်စစ်ကနေစစ်တသမကားစာတူမှရှိနေရင်အတန်လိုင်းတွေတွာလာဖို့ headroom ဆိုတဲ့အပေါ်နေရာလေးရတယ်လေနေရာလွတ်လပ်ရှိနေတာပေါ့ဒါဆိုတန်တော့အဆုံးထိတင်လိုက်ရင်အဲ့ဒီနေရာလေးပြုတ်သွားတာလားဟုတ်တယ်ဗျာအတန်ကိုတနေကုန်အဆုံးထိတင်လိုက်တဲ့အခါ amp ကသူထုတ်ပေးနိုင်တဲ့စွမ်းအင်တဲ့ပိုးညစ်ထုတ်ရတော့တယ်အဲ့ဒီအချိန်မှာအတန်လိုင်းတွေကချောမွေ့မနေတော့ပဲလိုင်းရဲ့ထိပ်ပိုင်းတွေအဖြတ်ခံလိုက်ရတယ်ဒါကိုclipping ထက်တယ်လို့ခေါ်တာပေါ့ဗျာဒါဆိုလုံးဝနေရမယ့်အတန်လိုင်းကမနိုင်တော့လို့ထိပ်ပိုင်းတွေပြတ်ထွက်ပြီး4000မွန်စအကျန်းတန်းကြီးဟစ်သွားတာပေါ့နော်မှန်ပါတယ်ဗျာအဲ့ဒီလိုပြုံးပြတ်သွားတဲ့လက်စစ်လိုင်းတွေကစပီကာနဲ့ amp ထဲမှာအဆက်မပြတ်ဝင်နေတဲ့ကအပူထက်ကိုအဆက်မတန်ထွက်လာစေတယ်အဲ့ဒီတော့မှအပူလုံးခဲ့ပြီးလောင်တာပေါ့ဟုတ်တယ်ပုံမှန်အရေးခံတဲ့ပန်ကားတွေကအလုံးမနိုင်တော့တဲ့အခါထာမရန်ဝေလို့ခေါ်တဲ့အပူကောနဲ့အပူစင့်ကဲထွက်လာတဲ့အဆင့်ကိုရောက်သွားတယ်ဒီအခြေအနေရောက်ပြီဆိုရင်တော့စက်ကအထဲကပတ်လန်းရဲ့ရေပျော်ပြီးလုံးဝလောင်ကျွမ်းသွားတော့တာပါပဲဗျာဆိုတော့ခုခမှုအုံးကြီးကြော့သွားလို့ယုံနေရတဲ့ amp ကိုအတန်လိုင်းတွေပုံပြက်ပြီးအပူတွေအစမထန်ထွက်လာတဲ့အထိအဆုံးထိတင့်လိုက်လို့လောင်ရလာပေါ့နော်ကဒါဆိုရင်စပီကာအများကြီးကိုအတန်လဲကျဲကျင်တယ် amp လည်းမလောင်ချင်ဘူးဆိုရင်ဘလို့ချိတ်ဆက်ရမလဲရှင်အဲ့ဒီတွေ့ series parallel လို့ခေါ်တဲ့ပေါင်းဆက်ချိတ်ဆက်နည်းကိုသုံးရပါမယ်ဗျာဥပမာအိတ်အုံးရှိတဲ့စပီကာ၄လုံးကိုချိတ်မယ်ဆိုပါစို့ရင်းဆုံးနှလုံးစီကို parallel ချိတ်လိုက်ပါဒါဆို4အုံးရှိတဲ့အတွဲနှစ်တွဲရလာမယ်ပေါ့ဟုတ်တယ်ဗျာပြီးတော့မှအဲ့ဒီ4အုံးနှစ်တွဲကို series လို့ခေါ်တဲ့အတန်းလိုက်ပြန်ဆက်လိုက်မယ်4နဲ့4ပေါင်းတော့မူလ amp အတွက်အလွန်လုံးကြုံတဲ့အိတ်အုံးကိုပြန်ရသွားတာပေါ့ဗျာကိုလည်းအလွန်ကျွမ်းဝင်ပြီးရင်းကနေကာကွယ်ပေးလိုက်တာပဲနော်ဒါဆိုရင်ဒီနေ့လေးလာမှုကနဲ့မမေ့လွယ်အောင်အဓိကရွှေစည်းမြင့်3ရက်အနေနဲ့ထုံနှုတ်ရရင်ဟုတ်ကဲ့ဘာဒီများဖြစ်မလဲဗျာပထမချက်ကအုံးမန်းအောင်ချိတ်ဆက်ရင်ဒုတိယချက်ကအတန်လိုင်းတွေပုံပြက်ပြီး clipping မဖြစ်အောင်အတန်ကိုအဆုံးထိမတင်ရနဲ့တတိယချက်ကစက်ကို cooling ကောင်းကောင်းပေးရမှာပဲဟုတ်တာပေါ့အတန်ပိုင်းဆိုင်ရာဖြစ်စီတွေဆိုတာဝါယာကြိုးထိုးဆိုင်ပြီးလှည့်ကျင်တယ်လို့လဲလို့ရတဲ့ຢာတွေမဟုတ်ပဲနောက်ွယ်ကအခြေခံလက်စစ်တပိုတရားတွေကိုလိုင်းနာဖို့လိုဟတာတေးကြပါလိမ့်ဗျာဟုတ်ပါတယ်ရှင်ဒီလောက်ဆိုရင်ကအတန်ချက်ဆက်တွေဘာလို့လောင်လဲဆိုလားအားလုံးမရှင်းလင်းသွားတော့ပါပြီဒီနေရာမှာစဉ်းစားစရာတခုခြံထားခဲ့ခြင်းတယ်လေဗျာစပီကာချိုးလေးတွေချိတ်ဆက်တဲ့နေရာမှာတော့ parallel နဲ့ series တပိုတရားတွေကလက်စစ်ခုခံမှုကိုဒီလောက်အထိအတက်ဝင်ပြောင်းလဲပြနိုင်နေဆိုရင်တကယ်ပဲနော်တွေးကြည့်ရင်နည်းနည်းတော့ချက်တီးထားစရာပဲကဲဒီလောက်နဲ့ပဲဒီနေ့ရဲ့ season ကိုရန်နာလိုက်ကြရအောင်